တတ္တမတံသိပ္ပံအခန်းလေးစွန့်အင်အနာကြီးသာရုသမီးတို့မင်္ဂလာပါဆရာတို့ဒီနေ့သင်ကြားမယ့်အကြောင်းအရာတော့တတ္တမတံသိပ္ပံမှာပါဝင်တဲ့စွန့်အင်အနာကြီးဆိုတဲ့အကြောင်းဖြစ်ပါတယ်သာရုသမီးတို့စာမျက်နှာလေးဆိုလည်းထားလိုက်ကြမယ်နော်ဒီအနာကြီးလို့ခေါ်တဲ့စွန့်အင်ဟာသူ့ရဲ့ပုံစံမျိုးမျိုးအခြေအနေမျိုးမျိုးပါသူကတရှိနေနိုင်တယ်ပေါ့နော်အဲဒီတဲမှာဆရာတို့ကဒီအခန်းမှာစွန့်အင်ပုံစံမျိုးမျိုးအကြောင်းကိုလေ့လာကြမယ်စွန့်အင်ပုံစံမျိုးမျိုးကဘာတွေပါလဲဆိုတော့အပူစွန့်အင်ဟီအနာကြီးအတန်ဆွမ်းရင်ဆောင်းအနာဂျီအလင်းဆွမ်းရင်လိုက်အနာဂျီတဲဆစ်တန်လိုက်ဆွမ်းရင်မဂနက်တစ်အနာဂျီတဲဆစ်ဆွမ်းရင်လက်ထရစ်ကယ်အနာဂျီဆက်ဆွမ်းရင်မဂနက်ကယ်အနာဂျီဓာတုဆွမ်းရင်ကမ်မီကယ်အနာဂျီနောက်ဆုံးအနေနဲ့နျူကလ িয়ার ဆွမ်းရင်တော့မဟုတ်အတန်ဆွမ်းရင်နျူကလ িয়ার အနာဂျီရောအတော်မင်အနာဂျီဆွမ်းရင်နေရာသူတို့ရဲ့ပုံစံမျိုးမျိုးခြေနေမျိုးမျိုးမှာသူတို့ရဲ့နေရာဒေသအဲနေရာဒေသအလိုက်တရှိပြီးတော့အဲသူတို့လူတွေကိုတနည်းမဟုတ်တနည်းနဲ့အကျိုးပြုနေကြတယ်အဲ့မှာမှာဆရာတို့ဒီခန်းမှာသင်ကြားမယ့်အကြောင်းကပထမဆုံးအနေနဲ့အတန်ဆွမ်းရင်ဆောင်းအနာဂျီအလင်းဆွမ်းရင်လိုက်အနာဂျီရဲစစ်ဆွမ်းရင်လက်ထရစ်ကအနာဂျီဆိုပြီးတော့ဒီသုံးမျိုးကြောင့်ဆရာတို့ဒီခန်းရှိအခန်းလေးဆွမ်းရင်အနာဂျီအကြောင်းမှာသင်ကြားကြမယ်အဲဟုတ်ပြီဆရာတို့ဒီအတန်ဆွမ်းရင်အကြောင်းပြောတဲ့နေရာမှာအတန်ဆွမ်းရင်ကိုဒီနေရာမှာဘယ်လိုမျိုးပြောမလဲဆိုတော့နှစ်မျိုးအနေနဲ့ဆရာတို့လေ့လာကြမယ်ပထမဆုံးအနေနဲ့အတန်ပြန်ခြင်းနဲ့ပက်တင်တဲ့နောက်တစ်ခုအနေနဲ့အတန်ကွေခြင်းဆိုတဲ့အကြောင်းအရာတွေကိုဆရာတို့ဒီအခန်းလေးဆွမ်းရင်အနာဂျီထဲမှာအတန်ဆွမ်းရင်အနေနဲ့ဆရာတို့လေ့လာကြမယ်ဆရာတို့အတန်ပြန်ခြင်းနဲ့ပက်တင်တဲ့အကြောင်းလေ့လာကြမယ်ပေါ့နော်အတန်ပြန်ခြင်းနဲ့ပက်တင်တဲ့အကြောင်းဆရာတို့လေ့လာတဲ့အခါမှာအဲဆရာတို့စမ်းသပ်ချက်တွေတခုလုပ်ပြီးလေ့လာမယ်အဲဒီစမ်းသပ်ချက်မှာပါဝင်တဲ့ပစ္စည်းတွေကိုအဲဆရာအောက်မှာလေးဖော်ပြထားတယ်အဲ့ဒီအရာတွေကိုဆရာတို့သတိလို့တစ်ချက်ပြောကြည့်ပါဦးဟုတ်ပြီနိုင်ပါမယ်ဂတုဘုံမှန်ပြဟုတ်ပြီအမ်ပြပြလုံးနှလုံးပါပြီပေါ့နော်ဆရာတို့အဲ့ပစ္စည်းပါဝင်ပစ္စည်းရင်းနဲ့ဆရာတို့ဆန်းသက်ချက်လေးတခုလုပ်ပြီးတော့အတန်အပြန်ချင်းနဲ့ပြည်တင်တဲ့အကြောင်းကိုဆရာတို့လေ့လာကြမယ်ပထမဆုံးအနေနဲ့ဆရာတို့ဒီဝဲတစ်လုံးယူလိုက်မယ်ပေါ့နော်ဒီဝဲတစ်လုံးရဲ့အပေါ်မှာအမ်ဆရာတို့နိုင်ရုပ်ကတ္ထူပုံအပေါက်ဖောက်ထားတဲ့ကတ္ထူပုံလေးကိုထည့်မယ်ဘာလို့လဲဆိုတော့ဆရာတို့အတန်ကဒီနိုင်ရထွက်လာတဲ့အတန်ကဘီပပက်လေးကိုပြန်တာနဲစီနဲခြင်းတဲ့အတွက်ကြောင့်မလို့ဆရာတို့ကတ္ထူပုံလေးမှာကတ္ထူပုံလေးမှာလောင်ထားမယ်ပြီးရင်အဲ့ဒီအတန်ကိုအပေါက်ဝါလေးရနေထွက်ခြင်းအားဖြင့်အတန်ကိုဘေးကိုပြန်ပြီးတော့ဆရာတို့ထွက်တဲ့အတန်မြောင်းအောင်လို့ဆရာတို့အဲ့လိုမျိုးလုပ်ပြီးဖန်တီးယူထားမယ်ပေါ့နော်အဲ့ပြီးရင်အဲ့အပေါက်ဝါလေးမှာကတ္ထူပြားအပေါက်ဝါမှာဆရာတို့ပြုံလုံးအေယူထားမယ်ပြုံလုံးရဲ့အစောမှာကျတော့မှန်များတစ်ပြောက်ထားမယ်ပေါ့နော်ပြုံလုံးအေယူထားခြင်းအားဖြင့်ခုနဆရာတို့ကတ္ထူပုံအပေါက်ကနေထွက်လာတဲ့အတန်တွေကအဲ့ပြုံလုံးတွေလျှောက်သွားပြီးတော့အမှန်ပြောက်ရိုက်မယ်မှန်ပြောက်နေပြီးမှဆရာတို့အတန်အနေဒီဘက်ကိုပြန်ကန်လာတဲ့အတန်ကိုဆရာတို့ပြုံလုံးပြီးနေနေရာရွှေ့ပြီးနားထောင်ကြည့်မယ်ဆရာတို့ကအတန်ကဒီမှာတော့ဆရာတို့ပုံထဲမှာမို့လို့ဆရာတို့အတန်ပြန်ရလမ်းကြောင်းကိုဆရာတို့မြင်နိုင်တယ်ဒါပေမဲ့တကယ်လို့ဆရာတို့ပြန်မဆန်းသက်ချက်လုပ်တဲ့အခါမှာဆိုလို့ရှိရင်ဒီအတန်ကဆရာတို့မမြင်နိုင်တဲ့အရာဖြစ်တဲ့အတွက်ကြောင့်မလို့ဘယ်နာနေဘလို့အတန်လမ်းကြောင်းအတန်လာလမ်းကြောင်းဘလို့ဖြစ်မလဲဆိုဆရာတို့မခံမနိုင်ဘူးခံမနိုင်တယ်ဆရာတို့ပြုံလုံးပြီးလေးကိုအခုမှအဲ့လိုပေါ့နော်နေရာလေးရွှေ့ပြီးနားထောင်ကြည့်မယ်ဆရာတို့နေရာရွှေ့ပြီးနားထောင်ကြည့်ခြင်းအပြင်အတန်အကျယ်ဆုံးကြားတဲ့နေရာနော်အတန်အကျယ်ဆုံးကြားတဲ့နေရာကဆရာတို့ဒီနာပြုံလုံးအရာနေအတန်ထွက်လာပြီးတော့မှန်ပြောက်ရိုက်ပြီးပြန်လာတဲ့အတန်လမ်းကြောင်းရှိရဲ့နေရာကိုဆရာတို့ယူဆလိုက်မယ်ယူမှတ်ဖြစ်တယ်ပေါ့နော်ယူဆလိုက်တာလည်းဆိုင်ဖြစ်တယ်ပေါ့အဲအကြောင်းမလို့ဆရာတို့ကဒီမှကြည့်ခြင်းအပြင်ဆရာတို့ကဘာကိုကောက်ချက်ချနိုင်လဲဆိုတော့အတန်ကမှန်ပြောက်ထိပြီးတော့ဒီဘက်ကိုပြန်လာတယ်အဲ့တကြောင့်ဆရာတို့အတန်ကတင့်တော်တဲ့မျက်နှာပြင်းနဲ့ထိတွေ့တဲ့အခါမှာအတန်ပြန်ခြင်းဖြစ်ပေါ်နိုင်တဲ့ဆိုတဲ့အရာကိုဆရာတို့ဒီစမ်းသပ်ချက်လေးရနေပြီးတော့ဆရာတို့လေ့လာသိရှိနိုင်တယ်ပေါ့နော်ဟုတ်ပြီနောက် slide တစ်ခုဆက်ဆက်သွားမယ်ပေါ့နော်ကဲဆရာတို့ခုနအတန်ပြန်ခြင်းနဲ့ပြည်တင်တန်ကြောင်းလေ့လာပြီးရဲ့အခါမှာအဲ့ခုနဆရာတို့စမ်းသပ်ချက်ကနေပြီးတော့ဘာတွေကောက်လုပ်ချက်ချမလဲဘာလို့ဆရာတို့တင်ယူခဲ့ရတယ်လဲပေါ့နော်အဲ့ဒါအချက်တွေဆရာတို့ပြန်ပြီးတော့စဉ်းစားသုံးသပ်ကြည့်မယ်အဲ့ဒီမှာခုနဆရာပြောခဲ့သလိုပဲအတန်ဒီတင်းတော်သောမျက်နှာပြင်နဲ့ထိရိုက်သောအခါအတန်ပြန်သည်ဟုတ်တယ်ဆရာခုနအတန်ကမှန်ဆိုရဲမျက်နှာပြင်နဲ့ထိရိုက်ပြီးတော့အတန်ပြန်ထွက်လာတယ်နောက်တစ်ချက်ကကျတော့အတန်ပြန်ရရင်အတန်ထုတ်လွတ်သောနေရာနဲ့တန်ကိုပြန်စီသောအရာဝတ္ထုနီးကပ်ပါကလျှင်မြန်စွာအတန်ပြန်နိုင်ပြီးဝေးကွာကွာကအချိန်တန်ကြာမှအတန်ပြန်နိုင်သည်ဆရာအဲ့ဒီဟာကိုပြန်စဉ်းစားကြည့်မယ်ဆိုလို့ချင်းဆရာတို့ဒီခုနဆန်းသက်ချက်လေးမှာပဲမှန်ကိုဆရာတို့ခုနအတန်ထုတ်လွတ်တဲ့ကတ္ထုဘုံနဲ့ရှိ then ကတ္ထုဘုံတွေကိုခဏနီးထားပြီးတော့၎င်းဒါမှမဟုတ်လို့ရှိရင်ခွေးထားပြီးတော့၎င်းဆရာတို့အဲ့ဒီအတန်ကိုအဲလိုစလိုပေါ့နော်ဟိုကလုံနိုင်တယ်လိုစလိုအဲဆန်းသက်ကြည့်နိုင်တယ်အဲ့ချိန်မှာဆရာတို့ဆန်းသက်ကြည့်လိုက်တဲ့အခါမှာသူဘာတွေ့ရမလဲဆိုလို့ရှိရင်ဆရာတို့အဲ့ဒီခုနအတန်ထုတ်လွတ်တဲ့နေရာနဲ့မျက်နှာပြင်မှန်ကိုခဏနီးထားလို့ရှိရင်ဆရာတို့အတန်ပြန်ခြင်းကိုနားထောင်လေ
နေရာမှာပေါ့နော်သူကအတန်ကိုကြဲကြဲနဲ့ခက်မြင်မြင်ကြားရမှာပေါ့ဒါလို့ဆရာတို့ကအိမ်မန်ကိုခုနအတန်ပြန်စီအတန်ထွက်လာတဲ့ရာဝတ္ထုနဲ့ခပွေးမှာထားမယ်ဆိုလို့ရှိရင်အတန်ကိုခက်တူးတူးနဲ့ခက်ကြာကြာမှကြားရမှာပေါ့နော်အဲ့လိုဟာအဲ့လိုလှုပ်ရှင်ရပြီဆရာတို့စမ်းသပ်ကြည့်နိုင်တယ်အဲ့နောက်တစ်ခုကဆရာတို့မျက်နှာပြင်တစ်ခုနဲ့တစ်ခုထိရပြီးပြန်လာတဲ့အတန်ကိုပဲ့တင်တန်ကိုခေါ်သည်။အဲ့ဒါကဆရာတို့အနည်းဆုံးဥပမာပေးမယ်ဆိုလို့ရှိရင်ဥပမာလှိုင်ကောင်းလေးပေါ့နော်။လှိုင်ကောင်းအပိတ်တယ်။လှိုင်ကောင်းအပိတ်ဒီမှာဆိုလို့ရှိရင်သူကမျက်နှာပြင်က၃ခုရှိမယ်။ဘာလို့ဆိုဘေးနဲ့နှစ်ခုနဲ့ပြီးရင်နောက်ဆုံးဟိုသူ့ရဲ့ရှိတဲ့နေရည်တစ်ခုပေါ့နော်။အဲ့နေရည်တစ်ခု။အဲ့မှာဆရာတို့ကအတန်တစ်ခုပြလိုက်ပြီးလို့ရှိရင်အတန်ကဘေးနဲ့မျက်နှာပြင်တစ်ခုထိရိုက်တော့ထိရိုက်ပြီးတော့ပြန်လည်ထိရိုက်ပြီးတော့နောက်ဆုံးလှိုင်ကောင်းအပိတ်မှာရှိတဲ့အဲမျက်နှာပြင်ထိရမယ်ထိရပြီးရှောက်စီပြန်လာမယ်အဲ့လိုအတန်ပြန်ခြင်းအဖြစ်သူကအတန်ကတန်နဲ့မဟုတ်ဘဲနဲ့ဆရာတို့អော်လိုက်တဲ့ခါမှာအတန်ပေါင်းများစွာကိုပြန်ချားခြင်းအဖြစ်အဲ့ဒါကိုပက်တင်တန်ကိုခေါ်တယ်အဲ့ဒီပက်တင်တန်ကိုဆရာတို့ဘယ်လိုချားခြင်းရနိုင်ဆိုတော့ဒါတို့မျိုးအိမ်မှာရှိတဲ့ offset remove တွေမှာ offset ဆိုတော့ DVD EV remove တွေမှာပေါ့နော် echo ဆိုတာရှိတယ်အဲ echo ဆိုတဲ့ဟာကို auto shot လုပ်ခြင်းအဖြစ်ပက်တင်တန်ဆိုတာဘယ်လိုမျိုးလဲဆိုတော့ဒါတို့အဲ့မှာနားထောင်ကြည့်နိုင်တယ်နောက်ဆုံးတစ်ချက်ကကြတော့အတန်ဒီရဲ့မျက်နှာပြင်တစ်ခုအားတလှည့်စီချိန်ပေါင်းများစွာထိရလျက်အပြန်လည်သွားခြင်းဖြင့်ထွက်ပေါ်လာသောပဲ့တင်တံများကိုပဲ့တင်ထက်တံများကိုခေါ်သည်ဒါကတော့ရှင်းပါတယ်ခဏဆရာတို့အဲဥပမာလှိုင်ကောင်းလေးမှာပဲဖြစ်စေအဲလိုတခြားတနေရာမှာပဲဖြစ်စေပေါ့နော်အဲလိုအတန်အချိန်ပေါင်းများစွာထိရပြီးတော့အဲထွက်ပေါ်လာတဲ့အတန်ကိုပဲ့တင်တံအဲလိုအကြအများကြီးကြရင်ပဲ့တင်တံများအဲလိုခေါ်တယ်အဲဒါတွေကတော့ဆရာတို့ခုနဆောင်းစချက်ကနေခေါင်းလို့ချက်တွေဖြစ်ပါတယ်အဲလိုနောက်ဆလိုက်တစ်ခုဆက်သွားကြမယ်ကဲခုနဆရာတို့အတန်ဆွမ်းရင်ကြောင့်လေ့လာပြီးတဲ့အခါမှာအခုဆရာတို့အတန်ဆွမ်းရင်ဟာဆရာတို့ရဲ့လက်တွေ့ဘဝတွေမှာဘယ်လိုမျိုးအကျိုးသက်ရောက်မှုရှိနေလဲဆိုတာကိုတစ်ချက်ပြန်စဉ်းစားကြည့်ကြမယ်ပေါ့နော်အဲအိမ်ကမ်းများစာသင်ကမ်းများအစည်းအဝေးခန်းမများနဲ့ရုပ်ရှင်ရုံမတွေနဲ့မှာကျောသောနေရာများရှိပါကပဲ့တင်ထပ်တန်များဖြစ်ပေါ်သည်ဒါကတော့ခုနဆရာတို့ဟိုလှိုင်ကောင်းဥပမာနဲ့တူပါတယ်သူကကျတော့အိမ်နေစာသင်ကမ်းနေအစည်းအဝေးခန်းမဆိုတာအလုံးပိတ်ဖြစ်နေခဲ့လျင်အလုံးပိတ်ဖြစ်နေခဲ့ပြီဆိုလို့ချင်းသူတို့မှလည်းကူရီလိုပဲနေရည်နေရရှိတာ哦အဲ့နေရည်တွေပြန်ပြီးတော့မှသူကအတန်ပြန်လာတဲ့အတွက်ကြောင့်မို့လို့အဲ့ဒါကမာကျောသောနေရည်များရှိရင်အတန်ပဲ့တင်ထက်တာဖြစ်ပေါ်နိုင်တယ်။ဟိုနောက်တစ်ချက်ကကြတော့ပဲ့တင်တဲ့များကြောင့်လည်းမီရန်ဟောင်းလို့သောအတန်များကိုရှင်းလင်းတော့မကြရပဲနောက်ချက်ဖြစ်သည်။အဲ့ဒါတော့ဒါတို့တမီတို့တီးမှာပါ။ဥမာဆရာတို့ကဥမာအတန်တစ်ခုပြောလိုက်ပြီဆိုလို့ရှိရင်သူကနေရည်ကိုထိပြီးတော့ပဲ့တင်တဲ့တစ်ခုဆရာတို့ကနောက်တစ်ခွန်းမပြောခင်မှာပဲ့တင်တဲ့နေရည်အများကြီးလာနေဦးမယ်။အဲ့ကျမှာနောက်တစ်ခွန်းပြောဖို့အတွက်ကိုအနောက်ရှက်ဖြစ်တယ်။အဲ့ဒါကနားထောင်ရတဲ့သူတွေလည်းနောက်ရှက်ဖြစ်တယ်။စကားပြောတဲ့သူတွေလည်းနောက်ရှက်ဖြစ်တယ်။အဲ့ဒါကြောင့်မို့လို့ဆရာတို့ကပဲ့တင်တဲ့ဖြစ်ပေါ်စေသောနေရည်များအားအတန်ဆောက်ယူသောပစ္စည်းများဖြစ်သည့်အပေါက်ငယ်များပါသောအမြင်များများထူပွားသောဝယ်များနှင့်သုံးမွေးပြားများဖြင့်ကာယံမုံမထားကြသည်။ဆရာတို့ဟုတ်တယ်အဲ့လိုမျိုးပဲ့တင်တဲ့နေဖြစ်နေဆရာတို့ရဲ့ဒီအခန်းထဲမှာလို့လုံဆောင်အောင်လုပ်ငန်းဆောင်တာတွေကြတော့အဲ့လိုမျိုးစကားပြောရင်အဆင်မပြေရဖြစ်တဲ့အတွက်ဆရာတို့ကနေပြီးတော့အဲ့လိုမျိုးပေါ့နော်အဲ့လိုခုနစာသင်ခန်းနေအိမ်ခန်းနေစီဝေးခန်းမတွေရုပ်ရှင်ုံတွေပေါ့နော်အဲ့လိုနေမှာသူ့ရဲ့နေရာလိုက်ပေါ့ဒီအတန်ဆုပ်ရတဲ့ပစ္စည်းဖြစ်တဲ့အပေါင်ငယ်တွေပါအပေါင်ငယ်ပါတဲ့အမြင်များတွေဟိုထူပွားတော့ဝတ်တွေသုံးမွေးပြရင်လည်းကာယံမုံမထားကြရတယ်ပေါ့နော်အဲ့လိုပဲနောက်ဆရာတို့ကအဲ့လိုပဲခုစာသင်ခန်းထဲမှာဆိုရင်ပေါ့ကွာစာသင်ခန်းထဲမှာဆိုလို့ရှိရင်ဆရာတို့ကပြတင်းပေါက်လို့ရှိမယ်ကွာအတန်ဆုပ်ယူအတန်ဒီနေ့မောက်ကအတန်မဆုပ်ယူနိုင်မယ်လေသူကဆရာတို့ပြောလိုက်တဲ့အတန်တွေကဘေးကိုပတ်ပတ်လေးကိုပြတ်ထားသွားတဲ့ကြောင့်မလို့အထဲမှာအနေနဲ့ပြည့်တင်တာဖြစ်တော့ဘူးအဲ့လိုပဲကော်စောတို့ဇပွဲတို့ကလက်ထိုင်းတို့အဲ့လိုမျိုးအိမ်အောင်ပြီးဘောကတွေပေါ့နော်အဲ့လိုမျိုးအိမ်အောင်ပြီးဘောကတွေနဲ့လူပိတ်သက်တွေရာလေအတန်ဆုပ်ယူနိုင်တော့ကြောင့်ပြည့်တင်တာဖြစ်အောင်တားဆီးနိုင်ပြီအဲ့တော့ဆရာတို့ရဲ့ဒီလက်တွေ့ဘဝမှာအတန်ဆွမ်းရင်အကျိုးသက်ရောက်မှုတွေပေါ့ကွာအဲအခုဆရာတို့နောက်စလိုက်တစ်ခုသူစားမယ်အဲ့နောက်စလိုက်မှာကျတော့ဆရာတို့အမှားအမှန်နဲ့ကော်လပ်ပြေလေးလုံးကြည့်ကြမယ်ပေါ့နော်ကဲဆရာတို့ခုနအတန်ပြန်ချင်းနဲ့ပဲ့တင်တဲ့အကြောင်းနဲ့ပတ်သက်ပြီးတော့ပေါ့နော်အမှားအမှန်လေးဆရာတို့ဖြစ်မယ်အမှားမှန်ဖြစ်မယ်နံပါတ်1နံပါတ်ကကြီးနေနဲ့အတန်ဒီရဲ့တင့်တော်သောမျက်နှာပြင်နဲ့ထိရိုက်သောအခါအတန်ပြန်နိုင်သည်ရဲ့အဲ့ဒါမှန်လားမလားကလေးတို့အဲမှန်နေဟုတ်တယ်သူကအတန်ကခုနဆရာတို့စမ်းသပ်ချက်မှာအတန်ကမှန်ဆိုတဲ့တင့်တော်သောမျက်နှာပြင်နဲ့ထိရိုက်ပြီးတဲ့အခါမှာအတန်ပြန်လာနိုင်တယ်နော်အခုမှအခုဟုတ်ပြီနောက်ခါခွေးဆက်သွားမယ်ခါခွေးကအတန်ပြန်ရပြီနဲ့အတန်ထုတ်လွတ်သောနေရာနဲ့အတန်ပြန်စီသောအရာဝတ္ထုတို့ဤကပ်ပါကအချိန်အတန်ကြာမှအတန်ပြန်နိုင်သည်ရဲ့အမှန်လားမှန်လားဒါလို့တမီတို့အဲဆရာပြောရပြီနော်သူကကြတော့ခုနဆရာတို့ပြောသလိုပဲစမ်းသက်ချက်ထဲမှာအမှန်ရောမှန်ကိုရှေတူးနောက်ဆုတ်လုပ်ခြင်းအဖြစ်စမ်းသက်ကြည့်နိုင်တယ်မှန်ကိုရှေတူးမယ်ဆိုလို့ရှိရင်ဆရာတို့ကအတန်ကိုအဲဒါခက်ကြဲကြဲနဲ့ခက်မြင်မြင်ကြားရတယ်ပေါ့နော်အတန်ကိုနောက်ဆုံးမယ်ဆိုလို့ရှိရင်အဲ့တော့အတန်ကိုခက်တူးတူးနဲ့
ခိုးကြကြမှာကြားတယ်အဲ့ဒါဘာကြောင့်လဲဆိုတော့မှန်ကဆရာတို့အတန်ထုတ်လို့တဲ့အရာနဲ့နီးကြလို့ရှိရင်အဲခုနအတန်ချင်းချင်းနဲ့မြန်မြန်ကြားရတယ်အမှန်ကဝေးသွားပြီဆိုလို့ရှိရင်အတန်တူတူနဲ့ကြကြကြားရတယ်ဟုတ်တယ်နော်အဲ့ကြောင့်မလို့ဒီဟာကသူကအတန်ကထုတ်လို့တဲ့နေရာနဲ့အရာဝတ္ထုအတန်ပြန်ရဖို့နီးကပ်ပါကအချိန်တန်ကြမှာအတန်ပြန်နိုင်ပြီဆိုတဲ့ကြောင့်မလို့သူကအမှန်ကကြတော့အမ်မြန်မြန်အတန်ပြန်နိုင်တာပေါ့နော်အချိန်မကြဘူးပေါ့အဲ့တော့အချိန်တန်ကြမှာဆိုတဲ့ကြောင့်မလို့သူကမှားတယ်ဟုတ်တယ်နမကငယ်ဆက်ကဆက်ကမြည်ဟင်းနေတော့မိုးချုံတံများဒီရဲ့ပဲ့တင်ထက်တံများဖြစ်သည်အမ်တော့မလို့ဖြည့်ကြည့်ကြပါဦးဒီမိကုန်းလေးကနည်းနည်းတော့ခတ်တယ်ကွာဖြည့်ကြည့်ကြပါဦးအမ်ဟုတ်တယ်မှားတယ်ဟုတ်ဟုတ်တယ်ဘာလို့ဆိုတော့သူကမိုးချုံတံဆိုတာကအပေါ်ကတံငွေတိတ်တိုက်တွေအချင်းချင်းအဲတီမီခမီလို့ဖြစ်ပေါ်လာတဲ့တန်းနေလေဟုတ်တယ်မလားဥမာအဲဒီမှာဓာတ်ပြည့်ပြီးတော့ဖြစ်ပေါ်လာတဲ့တန်းနေသူကနယံဟိုမှာနယံကိုထိပြီးတော့မှလို့ထွက်ပေါ်လာတဲ့တန်းနေမှာမဟုတ်တာအဲဒါကြောင့်မလို့သူကပြင်းနေတဲ့တန်းနေမဟုတ်ဘူးပေါ့နော်အဲ့တော့သူကဟုတ်တယ်ဆိုတဲ့အတွက်ကြောင့်မလို့ဆရာတို့ကမှားတယ်သူကရုပ်ရှင်ယုံဂါကြီးပေါ့နော်ရုပ်ရှင်ယုံများတွင်နဲ့ထူပွားသောနယံများရှိပါကပြင်းတဲ့တန်းများဖြစ်ပေါ်သည်ဒီအဲဟုတ်တယ်သူကမှားတယ်ဘာလို့ဆိုတော့ခုနမာကျောသောနယံရှိမှပဲတင်ထက်တယ်များဖြစ်ပေါ်စေတာကိုအဲ့အတွက်ကြောင့်မလို့ဒီဟာကမှားတယ်ဟုတ်ပြီဆရာတို့နောက်တစ်ခုဖြစ်တဲ့ collapse ဖြစ်ပါဦးဆက်သွားကြမယ်ကဲဟုတ်ပြီခုနအမှားမှဖြစ်ပြီးသားဆိုတော့အခုတစ်ခေါက်ဆရာတို့ collapse ဖြစ်ပါဖြစ်ဆိုကြမယ်ပေါ့နော်အဲနမကကြီးလိုင်ကူတွဲတဲ့အော်သောခပြင်ရချရသောအတန်ကို collapse ဟုခေါ်သည်အဲဘာဖြစ်မလဲသားတို့တမီးတို့အဲဟုတ်တယ်ပဲ့တင်တယ်ပဲ့တင်တာကိုခေါ်နေရဲ့နမခောက်လေးဆက်သွားမယ်တခုနဲ့တခုနီးကပ်စွာပြိုင်နေတော့အုံနေရနှစ်ခုအကြားပင်နဲ့အတန်ကျဲလောင်းစွာအော်ကြည့်လျင်ကြားရသောအတန်များကိုကွာလတ်ဟုခေါ်သည်အဲအဲ့ဒါကိုဘာဖြစ်မလဲတောက်တမီလို့ဖြည့်ကြည့်ပါဦးအဲဟုတ်တယ်ပဲ့တင်တယ်တော့ပဲ့တင်တယ်မယ်ဒါပေမဲ့သူကဘာပြောလဲဆိုကြားရသောအတန်များကိုအတန်များဆိုတဲ့ကြောင့်မလို့ဆရာတို့ကပဲ့တင်တန်မဟုတ်တော့ဘူးပဲ့တင်ထက်တန်များဖြစ်သွားပြီဟုတ်ပြီနော်အဲဟုတ်ပြီနမကငယ်ကိုဆက်သွားကြမယ်နမကငယ်မှာပဲ့တင်တန်ကင်းရှင်းပြီးကြီးလင်းပြတ်သားသောအတန်များကိုဖြစ်ပေါ်စေရန်ကွက်လက်ကိုအပေါင်းငယ်များပါသောအမြင်များများထူပွားသောဝင်များနဲ့သုံးမွေးပြားများဖြင့်ကာယံမွမ်းမံကြရသည်ကဲတော့ဘာဖြစ်မလဲတောက်မီလို့သိပါရဲ့ခုနဆရာတို့လေ့လာနေတယ်နေရများဟုတ်တယ်နေရများနေရများတော့ဟုတ်တယ်ဒါပေမဲ့ तू ကဘာဆက်ပါအောင်လဲဆိုဆရာတို့ကနေရဆိုပေမဲ့နေရမှာလဲအပေါ်မျက်အပေါ်နေရကြတော့ဆရာတို့ကမျက်နှာချက်လို့ခေါ်ပါဘူးအဲ့တော့နေရများနဲ့မျက်နှာချက်များဆိုပြီးတုံးပြရမှာပေါ့နော်ဆရာတို့အဲ့ဒါကိုအဖြေမှန်ကနေရများနဲ့မျက်နှာချက်များဟုတ်ပြီနမကကြီးဆက်သွားမယ်အစည်းအဝေးခန်းများတွင်ပဲ့တင်တံများမဖြစ်ပေါ်စေရန်အတန်းကိုကွက်လက်ပစ္စည်းများဖြင့်မုံမှန်တိဆောက်ထားကြရသည်အဲ့ဒါဘာဖြစ်မလဲအဲဟုတ်တယ်ဆောက်ယူနိုင်တဲ့ပစ္စည်းပေါ့နော်အဲ့တော့ဆောက်ယူနိုင်တော့ပစ္စည်းများဖြင့်မုံမှန်တိဆောက်ထားရသည်ပေါ့နော်အဲဟုတ်ပြီဟုတ်ပြီကဲဟုတ်ပြီအဲ့ဆိုရင်ဆရာတို့နောက်သင်ခန်းစာတစ်ခုဆက်သွားကြအောင်အတန်ကိုရင်းစောသင်ခန်းစာကိုဆရာတို့ဆက်သွားကြမယ်ပေါ့နော်ကဲဆရာတို့အတန်ကိုအတန်ဆောက်ရအောင်လေ့လာနေရမှာနံပါတ်1အနေနဲ့ဆရာတို့အတန်ကိုချင်းကြောင့်လေ့လာကြမယ်အဲ့မှာဆရာတို့ဒီမှာပုံထဲမှာပေါ့နော်စမ်းသပ်ချက်လေးတစ်ခုပြုလုပ်ပြီးတော့အတန်ကိုချင်းကြောင့်လေ့လာမယ်အဲပုံထဲမှာကြတော့ကော်မလေးကအဲသူအဆောက်အုံရဲ့ဘေးတနေရာမှာနေပြီးတော့သူ့ရဲ့အကူဖြစ်တဲ့ကိုဖြစ်တဲ့သူကိုအဆောက်အဲဒီဘက်ဘေးကနေလမ်းခေါ်လို့ကောင်လေးကတစ်ဖက်ကောင်မလေးကအဆောက်အုံရဲ့တစ်ဖက်မှာရှိမယ်အဲ့ချိန်မှာကောင်မလေးကကိုကိုလိုလမ်းခေါ်နေတဲ့အချိန်မှာကောင်လေးကအတန်ကကြားတဲ့အတွက်ကြောင့်မလို့သူကပြာဆိုပြီးပြန်ထူတယ်အဲ့လိုအတန်ကြားရတာဘာလို့လဲဆိုတော့ကောင်မလေးကနေရောင်မျက်နှာမူပြီးပြောလိုက်တာပဲအဲ့တော့ဒါပေမဲ့ကောင်လေးကကောင်မလေးပြောတဲ့တန်ကိုကြားရတယ်။အဲ့ဒါဘာလို့လဲဆိုတော့အတန်ကတော့နေရံကိုဖြတ်သွားနိုင်မှာမဟုတ်ဘူး။ဘာလို့ဆိုတော့သူကမာကျောပြီးထူထဲတဲ့နေရံဖြစ်တဲ့ကြောင့်မလို့။အဲ့တော့အတန်ကဘယ်လိုသွားနိုင်လဲဆိုတော့လေ့လာမယ်ဆိုရင်အတန်ကဒီအဆောက်အဦးရဲ့ဒေါင်စုံကိုကိုက်ပြီးတော့မှအဲကောင်လေးစီရောက်သွားလို့ဆရာတို့ပြောလို့ရတယ်။အဲ့လိုပဲဆရာတို့အပြင်မှာလည်းအဲ့ဒီစမ်းသပ်ချက်ကိုလွယ်တကူစမ်းသပ်ကြည့်နေတယ်ပေါ့နော်။တားလို့သမီးတို့အရင်ကတစ်ဖက်တစ်ချက်မှနေပြီးတော့အဲဘေးရဲ့တစ်ဖက်တစ်ချက်မှတခြားတစ်ယောက်ကိုနေခိုင်းပြီးတော့တောက်သမီးတို့တစ်ဖက်ကနေပြီးတော့အတန်ပြောလိုက်တဲ့ခါမှာကိုဘကလူကကြားမယ်အဲ့ဘာလို့လဲဆိုတော့အတန်ကိုသွားတဲ့ကြောင့်မလို့အားကြောင့်မလို့ဆရာတို့ဒီမှာပြောနိုင်လဲဆိုတော့အဆောက်အုံကြီးဘေးတနေရာမှာထွက်လာတော့အတန်ကိုရင်းအဆောက်အုံကြီးရှေ့လေရှိတော့သူကကြားနိုင်ပြီဆိုပြီးဆရာတို့အတန်ကိုချင်းကြောင့်ကိုလေ့လာပြီးလေ့လာလို့ရတယ်ပေါ့နော်ခ
ခုနဆရာတို့အတန်ကွေချင်းကြောင့်လေ့လာပြီးတဲ့အခါမှာဒီ slide မှာပေါ့နော်အတန်ကွေချင်းနဲ့ပတ်သက်တဲ့မှတ်မှန်ဖြည့်ဆိုကြမယ်အဲ့တော့အမှတ်မှန်ဖြည့်တဲ့နေရာမှာဆရာတို့ပေါ့နော်နမကာကြီးတာလူသမီးတို့တေချာစဉ်းစားပြီးဖြည့်သေးခြင်းနဲ့ဘာလို့ဆိုတော့ဒီမှတ်မှန်ဆိုပေမဲ့သူကအတေချာစဉ်းစားပြီးဖြည့်တဲ့အခါမှာကိုယ့်ရဲ့အတွေးခေါ်နဲ့အတွေးခေါ်တွေကနေပြီးတော့အမှန်လားမှားလားကိုကပြန်ပြီးတော့ဆန်းစစ်နိုင်တယ်ကိုမှန်လို့ရှိရင်ဟာငါတွေးချင်မှန်တယ်ပေါ့အဲ့ဒါကလေးမှားခဲ့လို့ရှိရင်လည်းဟာငါဒီနေရာမှာဘာတွေးတာဘယ်လိုလွဲသွားတယ်ဆိုတာလေးကိုသင်ခန်းစာယူပြီးတော့ဖြည့်ကြည့်နေခြင်းနေပေါ့နော်အဲဟုတ်ပြီဆရာတို့စာမယ်နမကာကြီးအတန်ဒီတောင်စုံများနဲ့ဒါစီများကိုကိုွေသွားနိုင်သည်တဲ့အမှန်လားမှားလားဟာမှန်တယ်ဘာလို့ဆိုတော့အတန်ကခုနဆရာတို့ဆန်းသစ်ချက်မှလို့ပဲဘေးမှာရှိတဲ့တယောက်ကပြောတဲ့အခါမှာရှိမှရှိတယောက်ကကြားရတယ်။အဘလို့ဆိုတော့အတန်ကိုွေသွားလို့နော်။အဲနမခဝီးရဲ့တိုက်တတဤဘေးတနေရာမှာထွက်ပေါ်လာသောအတန်ကိုတိုက်ရှိရှိလူကမကြားရပါ့။အဲ့တော့မှန်လားမှားလား။အဲမှားတယ်ဟုတ်တယ်သူကမှားတယ်။ခုနဆရာဆန်းသစ်ချက်တိုင်းပဲနော်ကြားရတယ်။ဒါပေမဲ့ဒီမှာမကြားပါလို့ဖြေထားတဲ့ပြောထားတဲ့အတွက်ကြောင့်မလို့ဒီကဒီဖြေကမှားတဲ့ဖြေပေါ့နော်။နမခငယ်မှန်လုံးကထားသောအခန်းတွင်ရှိတဲ့အတန်ကိုအပြင်မှာ2000ကျည်လေးမကြားရပါ့။အဲဒါရမီဒီယာနည်းနည်းခတ်ပါတော့တေချာစဉ်းစားပြီးဖြည့်ကြည့်ရအောင်ဒီမှာတော့တော့ဒီနည်းစဉ်းစားခတ်နေမှာပေါ့နော်အဲ့တော့ဆရာပြောပါမယ်ဥမာအနေနဲ့အဲတာဝတ်သမီးတို့မစဉ်းစားခင်ဆရာချက်လေးတစ်ခုညီပြောပါမယ်เนาะအဲဆရာတို့ရုပ်ရှင်ကြည့်ရဲ့အခါမှာရုပ်ရှင်ကြည့်ရဲ့အခါမှာအဲ့လိုမှန်လုံခန်းနဲ့ရောက်သွားတယ်လူတစ်ယောက်ကအပြင်ကလူတွေပြောတဲ့အတန်ကိုပေါ့နော်အပြင်ကလူကကြားနိုင်လားမသိနိုင်တော့အဲ့မှာကြည်နိုင်တယ်အဲ့မှာဆိုလို့ရှိရင်အတွင်းကလူကဘလောက်ပဲပေါ်ပြောအပြင်ကလူကမကြားနိုင်ဘူးဘာလို့လဲဆိုတဲ့အကြောင်းမလို့အမှန်ဆိုတာကသူကထူထဲပြီးတိတ်သေးတဲ့နေရင်တမျိုးဖြစ်တဲ့အတွက်ကြောင့်မလို့သူကအပြင်ကလူကအတန်မဖြတ်နိုင်တဲ့အတွက်ကြောင့်မလို့အတန်အထဲမှာလုံပြီးတော့ပဲအတွင်းကလူပဲကြားနိုင်တယ်အပြင်ကလူကမကြားနိုင်ဘူးအဲ့တဲ့ကြောင့်မလို့ဒီနမကငယ်အဖြေကကြတော့မကြားရပါဆိုတဲ့အကြောင်းမလို့အဲ့အဖြေကမှန်တယ်ဟုတ်ပြီဒါနောက် slide ကိုတို့ကြမယ်เนาะအခုဆရာတို့အတန်ဆွမ်းရင်ကြောင့်လေ့လာပြီးတဲ့အခါမှာအလင်းဆွမ်းရင်ဆက်ပြီးလေ့လာကြမယ်အလင်းဆွမ်းရင်လေ့လာတဲ့အခါမှာဆရာတို့အပိုင်း၃ပိုင်းခွဲပြီးလေ့လာကြမယ်အဲအဲ့ဒါကအပိုင်း၁အနေနဲ့ကျေးမုံခွဲနဲ့ကျေးမုံခုံတို့အလင်းပြန်လားမပြန်နိုင်ဘူးလားနံပါတ်၂အနေနဲ့အလင်းရိုင်ခြင်းအလင်းကရိုင်သွားလားမရိုင်သွားဘူးလားရိုင်နိုင်လားမရိုင်နိုင်ဘူးလားနံပါတ်၃အနေနဲ့အလင်းကွဲထွက်ခြင်းနဲ့ရောင်စဉ်နဲ့အလင်းဟာကွဲထွက်သွားနိုင်လားကွဲထပ်ပြီဆိုရင်ရောအလင်းကရောင်စဉ်ဘယ်နှမျိုးနဲ့ကွဲထပ်နိုင်လဲအဲအဲ့ဒါတွေကိုဆရာတို့ဆက်ပြီးလေ့လာကြမယ်အခုဆရာတို့အလင်းစွမ်းရင်ဟာအပိုင်းတစ်ဖြစ်တဲ့ဂျေမွန်ခွကွန်ကေမေရာနဲ့ဂျေမွန်ခွကွန်ဘတ်မေရာတို့အကြောင်းဆရာတို့လေ့လာကြမယ်ပေါ့နော်အဲ့ဒီမှာဆရာတို့ကအရင်ဆရာတို့အခန်းဒီမှာလည်းဘာလို့သမီးတို့သင်ပူးမှာပါအဲ့တော့ဝထုပုံရိပ်ဆိုတာကနော်ပုံရိပ်ရောင်နဲ့ပုံရိပ်ဆက်ဆိုတာ2မျိုးရှိတယ်နော်ဆရာတို့ဘယ်လိုလဲဘယ်လိုခွဲလို့ရလဲဆိုတော့ပုံပန်းကားချက်နဲ့ဆရာတို့ဖမ်းယူလို့ရမှာဆိုလို့ချင်းအဲ့ဒီဟာပုံရိပ်စစ်ဖြစ်ပြီးတော့ပုံပန်းကားချက်နဲ့ဖမ်းယူလို့မရဘူးဆိုရင်အဲ့ဒါကပုံရိပ်ရောင်လို့ဆရာတို့သတ်မှတ်ကြတယ်အခုဒီချင်းမုံခွန်းနဲ့ချင်းမုံခွန်းကပြန်တဲ့ပုံရိပ်တွေကပုံရိပ်ရောင်လားပုံရိပ်မှန်လားဆိုတော့ပုံရိပ်စစ်လားဆိုတော့ဆရာတို့တွေ့ရကြမယ်အဲ့တော့ချင်းမုံရဲ့အလင်းပြန်တော့မျက်နှာပြင်တိခွက်နေလျင်ချင်းမုံခွက်ကွန်ကေမေရာဟုခေါ်ပြီးချင်းမုံအလင်းမြန်သောမျက်နှာပြင်သည်ခုံးနေလျင်ကွန်ဘတ်မေရာဟုခေါ်သည်အဲ့တော့တော့ဆရာတို့ကလွယ်ပါတယ်เนาะဒီဘက်ကအလင်းကိုဆရာတို့ဒီဘက်ကနေပြီးတော့လာနေလို့ယူဆလိုက်ယူဆပြီဆိုလို့ရှိရင်အလင်းကဒီဘက်ကလာနေဆိုဆရာတို့ချင်းမုံခုံးကြည့်ရဲ့အခါမှာအလင်းပြန်တဲ့မျက်နှာပြင်ဘက်ကသူကခုံးနေတဲ့ကြောင့်မလို့ဆရာတို့အဲ့ဒါကိုချင်းမုံခုံးလို့ခေါ်မယ်အဲ့ဒီဘက်ကနောက်ထပ်ဒီချင်းမုံခွက်ကိုကြည့်လိုက်တဲ့အခါကျတော့အလင်းလာတဲ့နေရာမှာချင်းမုံကခွက်နေရနေအလင်းပြန်တဲ့မျက်နှာပြင်ခွက်နေတဲ့အတွက်ကြောင့်မလို့အဲ့ဒါကိုဂျေမုံခွက်ဆိုပြီးတော့ခေါ်မယ်အဲ့ဒီဟာတွေကိုနောက်မှဆရာတို့နောက်အခြေချက်ပြီးဆက်ပြီးလေ့လာကြမယ်ပေါ့နော်အဲ့နောက် slide တစ်ခုဆက်သွားမယ်အဲဆရာတို့ဂျေမုံခွက်နဲ့ဂျေမုံခုံကြောင့်လေ့လာကြမယ်ဆိုရင်ဆရာတို့ဂျေမုံခွက်နဲ့ဂျေမုံခုံဆိုအဓိကတကယ်တော့ဆက်လုံးမျက်နှာပြင်အစိပ်ပိုင်းနေဖြစ်တဲ့ဘုကမတ်တွေရှိကြတယ်ပေါ့နော်အဲပုံနဲ့ပုံမှန်ဆိုလို့ချင်းတာလို့သူတို့မြင်ရမယ်ဒီဘက်ဘေဘက်ကပုံကကြတော့ဆရာတို့ဆက်လုံးရဲ့ဘေဘက်ချမ်းပေါ့နော်ဒီဘက်ကညာဘက်ကပုံကကြတော့ဆက်လုံးရဲ့ညာဘက်ချမ်းပေါ့အဲ့တော့ဆိုလို့ရှိရင်ဆရာတို့အမှတ်တွေပေးထားမှာပေါ့နော်စီဆိုတာကခုနဆရာတို့ဆက်လုံးရဲ့ဘဟုမှတ်ဖြစ်ပြီးတော့ပြီးဆိုတာကခုနဆရာတို့ဆက်လုံးရဲ့ဘေဘချံဝင်ရုံးဆုံးမှတ်ဖြစ်မယ်ဒီဘက်မှာဆိုလို့ရှိရင်လည်းလိုပဲဒီဘက်ကညာဘက်ပုံဆိုလို့ရှိရင်လည်းပြီးရဆက်လုံးရဲ့ညာဘက်ချံဝင်ရုံးဆုံးမှတ်ဖြစ်တယ် F ဆိုတာကကျတော့အလင်းရိုက်ပြီးတော့ပြန်လာမဲ့ဆုံးချက်ဖြစ်တယ်ပေါ့နော်အဲ့မှာဆိုလို့ရှိရင်ဆရာတို့အဲ့မှာဆိုရင် CP ဆိုတာကဆရာတို့ကဆက်လုံးရဲ့အချင်းဝက်ဖြစ်ပြီးတော့အဖကကြတော့ဆက်လုံးအချင်းဝက်ရဲ့အလင်းမှာပေါ့နော်အဲဥပမာဆိုဆရာတို့ဒီဘက်ပုံကြည့်မယ်ဆိုလို့ရှိရင်အလင်းနှန်းဆိုရင်မိကြောင်းနှစ်ချောင်းကဂျင်းမုံခုတ်ကိုလာရိုက်တယ်ရိုက်ပြီးတော့သူကအလင်းပြန်တဲ့နေရာမှာ F ဆိုတဲ့နော်စုံချက်အမှတ်ကိုဖြတ်ပြီးတော့မှသူအလင်းပြန်သွားအဲ့တော့ကျောင်းမတ်လူရက F နေရာမှာသူရဲ့အလင်းရိုက်ပြီးတော့အလင်းပြန်တဲ့
ပုံဝင်လေးပုံမယ်ပေါ့နော်အဲညာဘက်မှာဆိုလို့ရှိရင်လည်းချင်းမုံကုန်ဆိုလို့ရှိရင်ဆရာအလင်းနဲ့နှစ်ချောင်းကဝင်ရိုက်လာတယ်ဒါပေမဲ့သူကကျတော့ဒီ F ဆိုရယ်စုံညက်နေရာမပြောင်းမှန်းနဲ့သူကအပြင်ကိုပြန်ထွက်သွားတယ်ပေါ့နော်ပြန်ကန်ထွက်သွားတယ်အဲ့ဒါကကျတော့ချင်းမုံကုန်ရဲ့သဘောတရားလေးပေါ့နော်အဲ့တော့ဆရာတို့နောက်တော့ဒါကတော့ချင်းမုံခွန်းနဲ့ချင်းမုံကုန်ရဲ့သဘောတရားလေးဖြစ်တယ်ဆရာတို့ချင်းမုံခွဲကုန်တဲ့တစ်ခုလေးလာမယ်ပေါ့နော်အဲ့တော့ဆရာတို့ကဒီမှာအဲပထမချက်ကခြေဝေးရရှိသောတိမိတိပုံလေးကိုခြေမုံခွဲပြဖန်ယူသောအခါတိမိမှာလာသောလင်းလည်းများသည့်ခြေမုံခွဲမျက်နှာပြင်ကိုထိရိုက်ပြီးလင်းပြန်ကြသည်အဲဆရာတို့အဲ့ဒီအဆိုပြုချက်ကိုဆရာတို့ကဒီမှာပုံမှန်အတိုင်းဆရာတို့ကဆက်မစားဘူးနော်ခုမှပုံမှန်ဆိုလို့ရှိရင်ဘာပဲပါပြီးတော့တိပင်ပါမယ်ပြီးရင်ခြေမုံခွဲပါမယ်အဲပြီးတော့နောက်တစ်ခုကပုံမှန်ကားချက်ပါမယ်နော်အဲတော့ဆရာတို့ကအဲ့တော့တစ်ချက်ကတော့ခြေမုံခွဲရှိရင်လည်းပုံမှန်ကားချက်ကိုရှီတွန်းလောက်ဆုပ်ရွှေ့ကြည့်နေတင်းငယ်တော့ဘမဲ့ပုံကြီးကိုပုံကြီးကားချက်ပေါ်ရင်တွေ့ရသည်အဲဆိုလို့ရှိရင်ဆရာတို့အဲ့သူ့ရဲ့အဆိုပြုချက်မှန်မယ်ဆရာတို့ဆက်လက်ကြည့်ရအဲ့တော့ဆရာတို့ပြောဆိုလို့ပုံမှန်ကားချက်ကိုကြည့်လိုက်ပုံကားချက်ကိုကြည့်လို့ရှိရင်သူကတစ်ပင်ကလာတဲ့အလင်းလမ်းကတော့သူကတစ်ပင်လာတဲ့ပုံကြီးကတော့သူကခြေဟုတ်ကိုဒီပုံကြီးပြန်ပါမယ်ဒါပေမဲ့ဆရာတို့ကပုံမှန်ကားချက်ကိုကြည့်လိုက်တဲ့အခါမှာပုံကြီးမပုံစင်အဲ့ဆိုလို့ရှိရင်ဆရာတို့ကခြေမုံသူ့ရဲ့လာတဲ့ပုံကြီးရဲ့ဆုံချက်ကိုဆရာတို့မမိလို့အဲ့တော့ဆရာတို့ကအဲဒီပုံမှန်ကားချက်ကိုရှေတိုးလောက်ဆုပ်ဒါမို့လို့ရှိရင်အဲ့လိုမျိုးပေါ့နော်ဘေးပညာအောင်အဲ့လိုနည်းနည်းလေးရွှေ့ပြီးတော့အဲဒီတစ်ပင်ရဲ့ပုံရိပ်ကိုဖမ်းယူရမယ်အဲ့ဒါမှသာလေသူကတစ်ပင်ရဲ့ပုံရိပ်ကိုရရှိမှာဖြစ်တယ်အဲ့ဒါဆိုလို့ရှိရင်ဆရာတို့ကအဲဒီမှာဗာတိနိုင်လဲဆိုသူကျေးမုံကဲသဘောတရားကအဲတစ်ပင်တပဲပုံရိပ်ကိုကျေးမုံကဲဖမ်းယူမယ်ဆိုလို့ရှိရင်တစ်မှာသာလေလင်းနာကကျေးမုံကဲမျက်နှာပြင်ကိုထိရိုက်ပြီးတော့အလင်းပြန်တဲ့အတွက်ကြောင့်မလို့အဲ့ဒီပုံမှန်ကားချက်မှာဆရာတို့ကဖမ်းယူရရှိနိုင်တယ်ဒါကျေးမုံကဲသဘောတရားနော်ကဲခြေမုံခွဲကိုခုနဆရာတို့ဆန်းသက်ချက်တခုပြုလုပ်ပြီးသွားပြီအဲဆန်းသက်ချက်ကနေပြီးတော့ဆရာတို့ဘာလို့ထပ်ပြီးသေးတာလို့ရလဲဆိုရင်သူကခြေမုံခွဲထည့်ကိုဆရာတို့မျက်စိနဲ့ကြည့်လေလည်းပဲသူကပုံရိပ်ကိုတွေ့မြင်နိုင်တယ်အဲတခုထပ်မှတ်ရမှာပေါ့နော်ထပ်သိရတယ်ပေါ့သူကပုံရိပ်ဖြစ်ပေါ်သောနေရာခြေမုံခွဲဆုံးချက်အဲဒါတော့ခုနဆရာတို့ခြေပုံမှန်ကားချက်နဲ့လိုက်ပြီးတော့ဖမ်းယူရရှိတဲ့အစ်စ်ပုံရိပ်ပေါ်တဲ့နေရာကခြေမုံခွဲရဲ့ခုနဆုံးချက်ပဲဟုတ်တယ်နော်အဲတော့နောက်တစ်ခုကဆရာတို့ဒီခြေမုံခွဲရဲ့အခြေခံသဘောတရားကိုအသုံးပြုပြီးတော့ဆက်ပြီးတော့ပေါ့နော်သူကအဲ့လိုမျိုးအခြေခံသဘောတရားပြီးပြီးဆရာတို့အခုလက်ရှိသုံးနေတဲ့အပြင်မှာပေါ့နော်လက်တွေ့သုံးနေတဲ့ပစ္စည်းတွေကဘာလဲဆိုရင်သူကဒီမှာသူကဖော်ပြထားတယ်လက်နေတမီတို့မော်တော်ကားမီတို့မီးရထားမီတို့နော်တင်းမော်ကြီးရောက်ရဆလိုက်မီတို့မီးပေါင်းလို့ဆလိုက်တွေပေါ့အဲ့ဒါတွေကအဓိကကခြေမုံခွဲရဲ့အခြေခံသဘောတရားကိုသူကအသုံးပြုပြီးတော့ပြုလုပ်ထားပစ္စည်းတွေဖြစ်တယ်နောက်တစ်ခါနောက်တစ်ခါပေါ့နော်အဲအဲ့ဒါလေးဖြစ်ဆရာတို့လက်ခတ္တာကြီးမှန်ပြောင်းလို့နော်မုံစင်ရည်ဒီခါကြီးတိမှန်လို့အဲ့ဒါတွေကကြတော့အဓိကကြေးမုံခွက်ကိုအသုံးပြုပြီးတော့ပြုလုပ်ထားတဲ့ပစ္စည်းတွေဖြစ်တယ်ပေါ့နော်ဒါကတော့ကြေးမုံခွက်ရဲ့အခြေခံသဘောတရားနဲ့သူ့ရဲ့အသုံးပြုပုံအသုံးပြုနေတဲ့ပစ္စည်းတွေပေါ့နော်အဲ့တော့နောက်တစ်ခုကဆရာတို့နောက် slide တစ်ခုမှာကြေးမုံခွက်ရဲ့သဘောတရားတွေကိုတွားပြီးလေ့လာကြမယ်အဲအရင်ပိုင်းမှာခုနဆရာတို့ခြေမုံခွဲအကြောင်းလေ့လာပြီးသားဆိုတော့ဒီခန်းမှာဒီပိုင်းမှာပေါ့နော်ခြေမုံခုံကြောင့်လေ့လာကြပါအဲဘယ်ဘက်ကပုံလေးမှာဆိုလို့ရှိရင်ခြေမုံခုံမှာပုံရင်းဘလူးပေါ်လဲဆိုတော့ရှင်းပြထားပြီးတော့ရှင်းပြထားရပါတော့အဲပါဆိုဆရာတို့ကြည့်မယ်ဆိုလို့ရှိရင်သူအိုးဆိုတဲ့အမှတ်ကနေပြီးတော့အလင်းနဲ့နေရလာပြီးတော့ခြေမုံခုံပေါ်ရိုက်တယ်ရိုက်ပြီးတော့မှသူကဒီဆရာတို့ခြေမုံခွဲမှာလို့ပဲဒီဝင်ရိုးစွန်းနဲ့အဲဟိုပါပေါ့နော်စန်တာနဲ့ဂျာဖို့စုံမှန်ဂျာမှာမကြဘဲနဲ့သူကကျတော့အပြေကိုပြန်ထွက်သွားတယ်ဒါပေမဲ့သူ့ရဲ့အလင်းနဲ့ကကြတော့ဘယ်မှာသွားပေါ်လဲဆိုတော့စင်တာနဲ့အဖိုကပ်စ်နဲ့စုံချက်နဲ့ဝင်ရိုးစွန်းရဲ့ကြားမှာပေါ့နော်သူကပုံရိပ်ရောင်အဖြစ်ပုံရိပ်ရောင်ဆိုတော့ i dash အဖြစ်သွားပေါ်တယ်ပေါ့နော်သူကကြတော့ပုံရိပ်ရောင်ပဲဖမ်းလို့ရတယ်ဒါပေမဲ့သူကအဲဒီမှာကျတော့ဆရာပုံထဲမှာကြည့်မယ်ဆိုလို့ရှိရင်သူကငကိုရွယ်စားထက်သူကနည်းနည်းချင်းသွားပြီးတော့တေးသွားတော့မြင်ရတယ်အားကြောင့်မလို့သူ့ကိုကြတော့ဆရာတို့ကသူ့ကိုအဲပုံရိပ်ရောင်ဖြစ်မြင်ရပြီးတော့အရွယ်စားပုံအရွယ်စားကိုပွေတေးပြီးတော့မြင်ရတယ်ပေါ့နော်ငကိုရထငယ်ပြီးတော့မြင်ရတယ်အဲ့တော့ဟိုဆရာဒီဘဘေးမှာပြောထားတာကဝတ္ထုကိုတဲ့ကြေးမုံခုံရှိမြည်တိနေရာတွေမဆိုထားပြီးပုံရိပ်ကိုပုံမှန်ကားချက်ပြဖမ်းယူတယ်လုံးဝဖမ်းယူမြင်ရကြည့်ဘာလို့ဆိုတော့သူကအလင်းလက်နေရာကြေးမုံခုံကိုထိရိုက်ပြီးပြန်သွားတဲ့အတွက်ကြောင့်မလို့အဲ့ဒီပုံမှန်ကားချက်ပြဖမ်းယူမြင်ရတော့ကြောင့်ပုံရိပ်အောင်ဖြစ်သည်အဲမက်ဆီဖြစ်တာကြေးမုံခုံနဲ့တွင်ပုံရိပ်ကိုမြင်နိုင်သည်အဲ့လိုမျိုးပေါ့နော်သူအနောက်အဲ့ကြေးမုံခုံနဲ့မှမြင်နိုင်တယ်အဲဒါပေမဲ့မြင်ရတဲ့ဟာပုံရိပ်အောင်ဖြစ်တယ်အပေါ်ရည်ဒီဝင်ရိုးစွန်းနဲ့ဆုံးချက်ကြရတဲ့အတဲပေါ်ရန်ရှိသည်အတဲအတိုင်းမြင်ရ၍ငကိုရထငယ်ဒီကိုလည်းတွေ့ရသည်အနာဆုနဲ့ဆက်ပြောချက်ဆက်ပြောအတိုင်းပဲပေါ့နော်နောက်ဆုံးတစ်ချက်အနေနဲ့ခြေမုံကုံဒီအရွယ်စားတူသောပြင်ကြီးခြေမုံတို့မြင်ခွင့်ကျယ်ပြီးပုံရိပ်တဲပေါ်သောကြောင့်ခြေမုံကုံကိုအဲမော်တော်ကားနောက်ကြည့်မှပြသုံးပြီးဒါကတော့ခြေမုံကုံကိုဆရာတို့ဒီလက်တွေ့ဘဝမှာဘယ်လိုသုံးနေလဲဆိုတဲ့အကြောင်းအရာပေါ့နော်ဒါကတော့ခြေမုံကုံနဲ့ပတ်သက်တဲ့အကြောင်းအရာတွေပေါ့
ကုလဆရာတို့ကျေးပုံခွက်ကိုကိမေတာနဲ့ကျေးပုံခွန်ကွန်ဗတ်မေတာအကြောင်းလေ့လာပြီးသွားပြီဆိုတော့အခုသူတို့နဲ့ပတ်သက်တဲ့အမှန်အမှားလေးတွေကိုဆရာတို့ဖြည့်ကြည့်ကြမယ်ပေါ့နော်အဲ့တော့ပထမဆုံးအနေနဲ့ဆရာတို့မှားမှန်ဖြေကြမယ်မှားမှန်မှာမှားမှန်ဆိုတော့နမကကြီးအရင်စားဖြေမယ်ပုံမှန်ကားချက်ဖြင့်ဖမ်းယူနိုင်သောပုံရိပ်ကိုပုံရိပ်ရောက်ခေါ်သည်အမှန်လားမှားလားစဉ်းစားစဉ်းစားသားပုံမှန်ကားချက်နဲ့ဖမ်းယူရရှိသောပုံရိပ်ဆိုတော့ပုံရိပ်ရောက်ဖြစ်နိုင်ပါမလားမဟုတ်ဘူးနော်သူပုံမှန်ကားချက်ဖမ်းယူရချင်သူပုံရမဟုတ်ဘူးသူကပုံမှန်ကားချက်ဖြင့်ဖမ်းယူဖမ်းယူမရရှိနိုင်သောပုံပေါ့နော်အဲ့ဒါကိုမပုံရလို့ခေါ်တယ်အဲ့တော့နမကကြီးဖြစ်ရမှားတယ်ဟုတ်ပြီနမကဝီကဝင်ရိုးစိုးနှစ်ဘဟုမတ်တုဆက်တယ်သောမြင်းဖြောင်းကိုဝင်ရိုးခေါ်သည်အဲ့ဒါကဟောမှန်လားမှားလားတလူမီလို့မှန်တယ်ဘာလို့ဆိုသူကဝင်ရိုးစိုးနှစ်ဘဟုမတ်ကိုဆက်တယ်တဲ့မြင်းဖြောင်းမလို့သူကဝင်ရိုးလို့ခေါ်တာလीဟုတ်တယ်မလားဆရာတို့ခုနပုံမှန်လို့ရှိရင်ဆရာတို့ C နဲ့ပီပေါ့နော်ဟုတ်တယ်နော်စီနဲ့ပီပေါ့သူတို့ကြတော့အဲ့ဒါဝင်ရိုးလို့ခေါ်တယ်ပေါ့နောက်တစ်ခုကကျေးမုံကုန်းတွင်နဲ့ဝတ္ထုဤအရွယ်ထက်ကြီးသောပုံရိပ်အောင်ပေါ်သည်ကျေးမုံကုန်းမှာဝတ္ထုဤအရွယ်ထက်ကြီးသောပုံရိပ်အောင်ပေါ်သည်ဆိုမှန်လားမှားလားမှားတယ်ဆရာတို့ခုလိုက်ပုံပါပဲကြည့်ဒီဆန်းဆန်းချက်ပါပဲကြည့်တစ်ပင်ရဲ့အလေတစ်ပင်ရဲ့ပုံရိပ်ကကိုယ်ကိမဲ့ရဖြစ်တဲ့ကျေးမုံကုန်းလာမှန်တယ်ဒါပေမဲ့မှန်ပြီးရသူပြန်ရဲ့အလင်းရိပ်အလင်းကြတော့သူစုပြီးပြန်တဲ့အကြောင်းတော့တိတိလေးပဲပေါ့အဲ့ဒါမလို့သူကဒီမှာကြီးရယ်လို့ပြောတဲ့ကြောင့်မလို့မှားတယ်နော်ဟုတ်ပြီအဲ့တော့ဆရာတော်တို့ကကွက်လက်ဖြည့်ဖြည့်သူမယ်ဟုတ်လားကွက်လက်ဖြည့်နမကကြီးကအလင်းပြန်မျက်နှာပြင်ခွက်နေတော့ကြီးမုံကိုကွက်လက်ဥခေါ်သည်အဲဟုတ်တယ်အဲ့ဒါကြောင့်ခွက်နေပါဆိုမှအကြီးမုံကပဲဖြစ်ပါပေါ့နော်ပုံမှန်ကားချက်ဖြင့်ဖမ်းပြေးမရတော့ပုံရိပ်ကိုကွက်လက်ဥခေါ်သည်ဒါကတော့ခုနဆရာတို့မှားမှမှာတွေ့တယ်ဖမ်းပြေးမရဆိုတဲ့ကြောင့်မလို့သူကပုံရိပ်ကြောင်ဟုတ်ပြီကျေးမုံကုန်းကိုကွက်လက်ဟုခေါ်သည်အဲဘာလို့ခေါ်ဖို့ပုံမှန်အဖြစ်ပါလေဖြစ်အဲ့တော့ကွန်ဗတ်မေတာပေါ့ဟုတ်တယ်မလားအဖြစ်ရပါပြီသားကိုဟုတ်ပြီနောက်သင်္ကန်းသားတစ်ခုဆက်သွားကြမယ်အဲစာရိုက်တစ်မျိုးဖြစ်တဲ့အလင်းရဲ့အလင်းရံကြီးကုန်သတိကြောင့်ဒီခန်းမှာဆက်ပြီးလေ့လာကြမယ်အဲရေဘူးအနေနဲ့ဆက်အလင်းဖောက်ရေးသွားသောနယ်ကိုအလင်းပြတ်ကြားခဲ့နယ်ဟုခေါ်သည်အဲအဲ့ဒါတစ်ချက်ပေါ့နော်အလင်းဖောက်ပြန်မှတ်ထားမယ်ဆိုလို့ရှိရင်သူကတော့လွယ်ပါတယ်အလင်းဖောက်လို့ရတဲ့အတွက်ကြောင့်မလို့ဖြတ်သွားလို့အလင်းဖောက်လို့ရတဲ့ကြောင့်မလို့လင်းပြတ်ကြားခဲ့တယ်လို့ခေါ်တယ်အလင်းတီးရဲ့ကြားခဲ့တဲ့တမျိုးတွေကိုဖြတ်ပြီးမြင်ဖြောင်းနိုင်သွားသည်အဲ့ဒါတော့အလင်းကကြားခဲ့တဲ့တမျိုးတွေကိုဖြတ်မယ်ဆိုလို့ရှိရင်မြင်ဖြောင်းနိုင်သွားမယ်အဲကြားခဲ့တဲ့နှစ်မျိုးဖြတ်လို့ဆိုလို့ရှိရင်သူကမြင်တဲ့ဖြောင်းနဲ့မသွားဘဲနဲ့အဲဒုတိယကြားခဲ့တဲ့နေရာမှာဂျိုင်းသွားမယ်ပေါ့နော်အဲ့ဒါတတိယချက်ဟုတ်ပြီကဲခုနဆရာတို့ပြောခဲ့တဲ့အလဲကဂျာကနဲ့တကူလို့ဖြစ်ရင်ဖြောင်းဖြောင်းပဲသွားပြီးတော့ဂျာကနဲ့နှစ်ခုဖြစ်ရင်ဒုတိယဂျာကနဲ့မှာဂျိုင်းသွားဆိုတဲ့အကြောင်းကိုဆရာတို့ဒီအလဲရိုင်ခြင်းအကြောင်းအဲဆန်သက်ချက်လေးတကူမှလေ့လာကြမယ်ပေါ့နော်အဲပုံမှာကာကြီးပုံကာကြီးနဲ့ပုံခါခွေးနဲ့ရှိပဲပုံကာကြီးမှာဆရာတို့ရေမပါဘူးဇလုံးထဲမှာရေမထည့်တာဘူးပုံခါခွေးမှာဇလုံးထဲမှာရေထည့်ထားတယ်အဲမှာပါဝင်တဲ့ပစ္စည်းတွေကကြတော့ဆရာတို့ကြီးချိန်ခွေးတကူပါမယ်ပြီးရင်ဇလုံးတကူပါမယ်ပတ်စံပြပါမယ်အပြီးရေးပါမှာပေါ့နော်အဲ့တော့ဆရာတို့ပုံကကြည့်ပါဆိုလို့ရှိရင်သူကရေးမပါတဲ့အတွက်ကြောင့်မလို့အလင်းဖြတ်ကြားခံနေရလေဆိုတဲ့အလင်းဖြတ်ကြားခံနေတခုပဲရှိမယ်အဲ့အတွက်ကြောင့်ဆရာတို့ကဒီမျက်စိကနေကြည့်ချိန်ခွေးနဲ့အဖြောင်းတိုင်းကြည့်မယ်ဆိုလို့ရှိရင်ပတ်စံပြောင်းမမြင်ရဘူးဘာလို့ဆိုတော့သူကဒီကောင်ကွယ်နေတာဟုတ်သူကကြည့်ချိန်ခွေးကလည်းတက်တယ်ပဲလာမယ်အတွက်ကြောင့်မလို့သူကပတ်စံပြောင်းမမြင်ရဘူးဒါပေမဲ့ဒုတိယပုံမှာဆရာတို့ကြည့်လိုက်မယ်ဆိုလို့ရှိရင်သူကရေးခံလာတယ်နော်သူကအဲ့မှာဆိုလို့ရှိရင်ဆရာတို့မှန်မှာရေးဆိုတဲ့ကြားခံနေတခုပို့လာပြီအဲ့ပိုလိုက်အတွက်ကြောင့်မလို့ဆရာတို့ကပတ်စံပြအောင်မြင်ရလားဆိုတော့မြင်ရတယ်အဲသူကအဲ့ကြောင့်မလို့ဆရာတို့ကမှတ်နိုင်တာကသူကရေးပါလာပြီဆိုတော့တကြောင်မလို့သူကလေရောရှည်ရောဆိုရဲဂျာကနဲ့နှစ်ခုဖြစ်လာတယ်အဲ့နှစ်ခုဖြစ်လာတဲ့အတွက်ကြောင့်မလို့ဆရာတို့ကအလင်းကဒီပုံမှန်တိုင်းမသွားဘဲနဲ့ဂျိုင်သွားပြီးတော့ပတ်စံပြအောင်ဆရာတို့မြင်ရတာဖြစ်တယ်အဲ့ဒီစမ်းသချက်နဲ့ဆရာအလင်းရင်ချင်းကဒီဂျာကနဲ့တခုထဲမှာဆိုရင်ထပ်မောင်းပဲသွားပြီးတော့နှစ်ခုမှာဆိုလို့ရှိရင်ဂျိုင်သွားဆိုအောင်ဆရာတို့လေးလာစမ်းသကြည့်နိုင်တယ်ဒီစမ်းသပ်ချက်လေးတော့လွယ်ပါလေတောက်သူမျိုးအိမ်မှာစမ်းသပ်ကြည့်ခြင်းနဲ့စမ်းသပ်လို့ရတယ်ပေါ့နော်အဲ့တော့ဆောင်းနောက်ထပ်တစ်ခုထပ်သွားမယ်ခုနဆရာတို့ပတ်စံများနဲ့ရေနဲ့လေနဲ့ကြားခံတစ်ခုနဲ့အဲဒီလုံးနဲ့ပေါ့နော်ကြည့်ချင်းခွေးနေစမ်းသပ်ချက်ပေါ့အဲစမ်းသပ်ချက်ကိုဆရာတို့ခုနလုပ်တဲ့အခါမှာကြည့်ချင်းခွေးကနေကြည့်တဲ့အခါမှာဒုတိယပုံမှာဆရာတို့ပတ်စံကိုမြင်ရတယ်ပေါ့နော်ရေဆိုရဲကြားခံတစ်ခုပို့လာတဲ့အချိန်မှာအဲ့အချိန်မှာသားတို့မျိုးတွေကြည့်မယ်ဆိုလို့ရှိရင်တော့ပတ်စံများရေထပ်ပေါ့နော်အနှင်းငယ်မြင့်တက်နေတဲ့အောင်ထင်ရတယ်ပေါ့နော်အဲ့လိုပဲဆရာတို့ဥမာအဲဇလုံးရေပြည့်ထည့်တဲ့ဇလုံးလေးဘုနော်တားလို့သူတို့အဲပိုက်လုံးပေါ့နော်တားလို့သူတို့ဟိုတောက်နေတဲ့ပိုက်လုံးထည့်ပြီးဆိုရင်ပိုက်လုံးကကွေးသွားတယ်လို့ထင်ရတယ်အဲ့ဒါဘာလို့လဲဆိုတဲ့အတွက်ကြောင့်မလို့အဲသူက
အလေးနဲ့ကပေါ့နော်ရေယိုဖြတ်သွားတဲ့အခါကြောင့်မလို့သူကရေယိုဖြတ်သွားပြီးတော့ဆိုင်သွားတဲ့ကြောင့်မလို့ခုနဆရာတို့ပိုက်ကလည်းဆိုင်သွားဆိုမြင်ရတယ်ပြီးတော့ခုနပတ်ဆံပြားကလည်းသူကအောက်ခြေကနေပြီးတနေ့မြင့်တက်နေတယ်လို့ထင်ရတယ်ပေါ့နော်အဲ့ဒါဘာရဲ့သဘောတရားလဲဆိုအလေးရမြင်သဘောတရားတွေကြောင့်အလေးမျိုးထင်ရတာအဲ့ဒါကြောင့်မလို့ဆရာတို့ကအိုက်စန်သက်ချက်တွေကနေပြီးတော့ဆရာတို့မှတ်နိုင်တာကကြာတယ်ဘာလဲဆိုတော့အလင်းကလေနဲ့ရေကဲတို့အဲ့လိုမျိုးပေါ့နော်ညာမျိုးမတူရခြားကနေလည်းဖြတ်သွားပြီးဆိုလို့ရှိရင်ဆိုင်သွားဆွဲချက်ကိုဆရာတို့သိရှိနိုင်တယ်ပေါ့နော်ခုနဆရာတို့အလေးရခြင်းရဲ့သဘောတရားဒီလာပြီးဆိုတဲ့ကြောင့်မလို့ဆရာတို့အလေးရခြင်းနဲ့ပတ်သက်တဲ့မှမှဆရာတို့ဖြည့်ကြည့်မယ်ပေါ့နော်။ဟုတ်ပြီနံပါတ်ကကြီးအလေးရခြင်းဒီအမျိုးအစားမတူညီသောဂျားကန်နယ်နှစ်ခုဖြစ်ပေါ်သည်အဲ့ဒါမှန်လား။အဲမှန်တယ်ခုနဆရာတို့လို့ရှည်နဲ့လီဆိုတဲ့ဂျားကန်နယ်နှစ်ခုမှာအလေးရခြင်းဆိုတော့ဆရာတို့တည်နေတယ်အဲ့တော့ကြောင့်မလို့မှန်တယ်အဲ့ဒီနံပါတ်ကကြီးကဟုတ်နံပါတ်ခါဝေးရေဖြည့်တာတော့ငါးကန်အောက်ရှိရှိငါးကိုအပေါ်တက်တက်မှကြည့်လျင်ငါးသည်မူလနေရာမှာပိုဝေးသွားသည်ထင်ရသည်အဲ့ဒါမှန်လားမှားလား။အမမဟုတ်တော့အဲ့ဒါဘာလို့လဲဆိုဆရာတို့ခုနပုံကခုနပြင်းချင်းချက်မှာသက်ပတ်ဆံကအပေါ်ကိုရေထက်အပေါ်နည်းနည်းမြင့်တက်နေလို့ထင်ရအဲ့ဒါကြောင့်မလို့ပတ်ဆံကိုယ်နဲ့ပိုနီးလာလို့ထင်ရဟုတ်တယ်မလားဟုတ်တယ်အဲ့ဒါကြောင့်မလို့တကယ်တော့သူကဝေးသွားဒီမှာကသူကဝေးသွားဆိုပြောတဲ့ကြောင့်မလို့အမှန်ကပိုကိုယ်နဲ့ပိုနီးလာလို့ထင်ရတာပေါ့နော်အဲ့ဒါကြောင့်မလို့သူကမှားတယ်အဲ့ဒီကဟုတ်ပြီနမကငယ်ကရေထဲထားသောစလုံးတစ်လုံးနဲ့တွင်နဲ့ထောက်ဝမ်းများနှစ်ထားသောဒုတ်ချောင်းကိုကြည့်လျင်ကိုယ်ရည်မြရသည်မှာအလေးရန်ကြီးကြောင့်ဖြစ်သည်ရဲ့အဲဟုတ်တယ်မှန်တယ်ခုနဆရာပြောတဲ့ပိုက်လုံးဥပမာတိုင်းပဲပေါ့နော်အဲ့ဒါမှန်တယ်ခုနဆရာတို့မှားမှန်ဖြည့်ပြီးသားအတွက်ကြောင့်မလို့အခုဒီတစ်ခေါက်ကကော်လက်ဖြည့်ဖြည့်ဆိုမယ်ကော်လက်ဖြည့်မှာအဲနမကကြီးကအလင်းဖောက်ရည်သွားသောနယ်ကိုတဲ့ခွက်လောက်ခေါ်သည်ရဲ့အဲခုနဆရာတို့အစားပထမဆုံးအကြောင်းပါနော်သူကတင်ထားတယ်သူကပါလဲဆိုတော့အလင်းပြတ်ကြာခံတယ်လို့ခေါ်တယ်ဟုတ်တယ်အလင်းပြတ်ကြာခံတယ်လို့ခေါ်တယ်ဒီမှာခါဝေးကရေကူးကန်ကိုအပေါ်မှာကြည်တော့ခါအမှန်တကယ်ရှိသည့်အနတ်ထပ်ပိုးကြီးတိမ်တယ်လို့ထင်ရသည်ဘာကြောင့်ဖြစ်တယ်အဲသူကပုံနီးလာဆိုတော့ပုံကြီးတော့တိမ်တယ်လို့ထင်ရတာပေါ့နော်အဲဒါကြောင့်မလို့သူကအလင်းရည်ကြောင့်ဖြစ်တယ်အဲ့တော့အဖြေကအလင်းရည်ချင်းအလင်းဒီရဲ့ဒီထဲမှာရေတဲ့သေးဖြတ်သွားတော့ခါဘာဖြစ်သွားလဲအဲဂျိုင်းသွားတယ်ဟုတ်ပြီဒီတော့တင်ကတာတစ်ခုဆက်သွားကြမယ်။အဲခုနလေးရညင်ကြောင့်လည်လာပြီးတွေ့ကြမလို့ခုဆရာတို့အလင်းနဲ့ပတ်သက်တဲ့နောက်ထပ်အလင်းကွက်ထွက်ခြင်းနဲ့ရောင်စင်ဆွဲကုန်သတ္တိကိုလည်လာကြမယ်ပေါ့နော်။ဆရာတို့ဒီပုံမှန်တိုင်းကြည့်မယ်ဆိုလို့ရှိရင်ဆရာတို့နေရလိုက်အလင်းတန်းကအဲတသက်မထဲပေါ့နော်အဖြူရောင်လို့ဆရာတို့မြင်ရလိုက်မယ်။အမှန်တော့မဟုတ်ဘူးကွာသူကနေရလိုက်အလင်းတန်းကရောင်စင်ခုနှစ်မျိုးရှိတယ်ပေါ့နော်။သူကဘာလဲဆိုတော့ဒီမှာဆိုရင်အနီးလေမောအဝါအစိအပြာမင်းနဲ့ခရံအဲ့လိုရောင်ခုနှစ်မျိုးသူကကွဲထွက်နိုင်တယ်တဲ့။ဒီစံတဲ့ချက်ကိုကြာတော့ဆရာတို့ဘလို့တိနိုင်လဲဆိုတော့เนาะသူကအဲ့ဆရာတို့အဲ့သုံးမြောက်ဖန်တုံးကိုသုံးမြောက်ဖန်တုံးကိုအလင်းရလိုက်အလင်းတော့သုံးမြောက်ဖန်တုံးကိုဖြတ်သွားကြည့်ခိုင်းတဲ့အခါမှာသူကအလင်းတန်းကရောင်စင်ခုနှစ်မျိုးအနေနဲ့သူကကွဲထွက်သွားတယ်ဗောနော်အဲ့ဒီကုံတတိကိုအလင်းကွဲထွက်ခြင်းဆိုတဲ့အဖြူရောင်လင်းမှာရောင်မျိုးကွဲထွက်ခြင်းဆိုရဲအလင်းကွဲထွက်ခြင်း dispersion လို့ခေါ်တယ်ဗောနော်အဲ့ဒီစံတဲ့ချက်ကိုဆရာတို့ရဲ့အဲသိပ္ပံပညာရှင်ဖြစ်တဲ့ Newton ဗောနော် Isaac Newton က1660ခုနှစ်မှာအဲစနစ်တကျလေ့လာခဲ့တယ်ဗောနော်ဆရာတို့အဲ့ဒီအကြောင်းကိုဆက်ပြီးတော့နောက် slide တစ်ခုမှာဆက်ပြီးလေ့လာကြမှာဗောနော်ခုနဆရာတို့ပြောခဲ့တဲ့အတိုင်းသုံးမြောက်ပန်လုံးစံတဲ့ချက်ကိုဒီမှာအဲတို့လေ့လာကြည့်တဲ့အခါမှာသူကနေကိုဗောနော်ဒီမှာဆိုလို့ရှိရင်နေရောင်ကြီးကိုကတ်ထုတ်ပြနေသူကအပေါက်လေးတစ်ပေါက်ဖောက်ထားပြီးအဲ့ဒီပေါက်လေးတွေကနေပဲနေလင်းရောင်ဖြတ်တန်းစီမယ်ဗောနော်နေဒီသုံးမြောက်ပန်လုံးဖြတ်ပြီးတော့ဖြတ်တန်းစီမယ်အဲ့ကြောင့်သင်ဆက်တွေကိုကားကြက်ဖြည့်ဖြည့်ခန်းကြည့်မယ်ဗောနော်အဲ့လိုခန်းကြည့်တဲ့အခါမှာဒီဖြူရောင်လေးကဒီကတ်ထုတ်ပြအပေါက်ကိုဖြတ်ပြီးတော့သုံးမြောက်ပန်လုံးဖြတ်မယ်ဖြတ်ပြီးတဲ့အခါမှာသူကရောင်စင်ခုနှစ်မျိုးဖြစ်တော့ကွဲသွားတယ်ဗောနော်အဲ့ဒါလေးကဘာလဲဆိုတော့အနီးလိမ်မောအဝါအစိမ့်အပြာမင်းနဲ့ခရမ်းဆိုပြီးတော့ရောင်စင်ခုနှစ်မျိုးကွဲသွားတယ်အဲ့ဒီရောင်စင်ခုနှစ်မျိုးကိုတဲ့သူကဘယ်လိုခေါ်လဲဆိုတော့ရောင်စင်စပက်ထရမ်လို့ခေါ်တယ်ဗောနော်အဲ့ဒီရောင်စင်ခုနှစ်ဆက်ကိုဘာလို့မြင်ရလဲဆိုတော့အလင်းကသုံးမြောက်ဖန်လုံးဖြတ်သွားတဲ့အခါမှာဘာရှိုင်သွားတဲ့အတွက်ကြောင့်လို့ဖြစ်တယ်။ဆရာတို့ခုနကသဘောတရားတိုင်းပဲပထမဆုံးအနေနဲ့အလင်းကလေးဆွဲကြားကနေဖြတ်တယ်။လေးဆွဲကြားကနေဖြတ်ပြီးတော့မှဒီသုံးမြောက်ဖန်လုံးဆိုကြားကနေထပ်ဖြတ်တယ်။အဲ့ဖြတ်တဲ့အတွက်ကြောင့်မလို့သူကအလင်းကရှိုင်ပြီးတော့ကွဲထွက်သွားတယ်။အဲ့ကြောင့်မလို့ဆရာတို့ဒီရောင်စင်စပက်ထရမ်ဆိုတဲ့ရောင်စင်ခုနှစ်မျိုးကိုမြင်ရခြင်းဖြစ်တယ်။ဟုတ်ပြီနောက်ဆန်းသက်ချက်တစ်ခုနဲ့ဆရာတို့ဆက်ဒီ train ကြီးကြမယ်ပေါ့နော်ဆက်လို့ကြရအောင်အဲ့တော့ slide တစ်ခုမှာဆရာတို့ပေါ်ပြထားတယ်ဒီစမ်းသက်ချက်ကကြတော့ဆရာတို့ခုနကွဲထွက်လာတဲ့ရောင်စင်ခုနှစ်မျိုးပေါ့နော်သုံးမြောက်ဖန်တုံးတစ်ခုနောက်ထပ်တစ်ခုထပ်ဖြတ်ခန်းကြီးလိုက်တယ်ဖြတ်ခန်းကြီးလိုက်တဲ့အခါမှာဘာလို့တွေ့ရလဲပေါ့နော်အဲ့လိုမျိုးပေါ့ပြပေါင်းဖြတ်ခန်းကြီးလိုက်ပြီဆိုလို့ရှိရင်ဆရာတို့ကသူကသုံးမြောက်ဖန်တုံးကလည်းအလင်းໃຫရင်တဲ့သုံးမြောက်ဖန်တုံးဆိုတော့ဂျားကနေတစ်ခုသူကထပ်ဖြတ်ရတယ်ပေါ့ရောင်စင်ခုနှစ်မျိုးကခုနလေနဲ့သုံးမြောက်ဖန်တုံးကိုဖြတ်ပြီးတော့အာနေဆိုတဲ့
နေရလာတဲ့လေးရောင်ကလေနဲ့သုံးယောက်ဖက်လုံးဖြတ်ပြီးရောင်စဲ9မျိုးနေနဲ့ကွဲထွက်လာတယ်။ကွဲထွက်လာပြီးရောင်စဲ9မျိုးကနောက်ထပ်ဂျားကနယ်တစ်ခုဖြစ်တဲ့သုံးယောက်ဖန်တုံးဆိုတဲ့ဂျားကနယ်တစ်ခုထပ်ဖြတ်တယ်။ထပ်ဖြတ်တဲ့အခါမှာသူကမဖြစ်လေဆိုတော့အဲအလင်းထက်ရိုင်ပြီးတော့သူကအဖြူအောင်လင်းတဲ့ဖြစ်ပြန်ထွက်သွားတယ်။အဲ့ဒါကကားချက်ဖြူနေဆရာတို့ပြန်ပြီးတော့ဖမ်းပြီးတော့ကြည့်တယ်ပေါ့နော်။အဲအဲကြောင့်မလို့ဆရာတို့တည်နေလာကကားချက်ဖြူပေါ်မှာသူကအဖြူအောင်လင်းတဲ့ဖြစ်ထပ်ပေါ်လာတယ်။အဲဒီကြဖြစ်အလင်းကွက်ထွက်ခြင်းနဲ့အလေးရန်ကြီးကြောင့်ဆက်ပြီးတော့ဆရာတို့လေ့လာနိုင်တယ်ပေါ့နော်။ခုနဆရာတို့အလင်းကွက်ထွက်ခြင်းနဲ့ရောင်စဲကြောင့်လေးလာပြီးအတွက်ကြောင့်မလို့အခုတစ်ခေါက်ဆရာတို့ကမားမှန်နဲ့ကွက်လက်ဖြူကိုလေးလာကြမယ်။အဲ့တော့မားမှန်ကိုပထမဆုံးနေလေးလာမယ်။မားမှန်လေးလာမယ်ဆိုလို့ရှိရင်နံပါတ်ကကြီးနေနဲ့အဲဒါနေမလာတော့အလင်းဒီအစိမ်းရဖြစ်ဒီမလာမလာအဲမားလေသူကအလင်းရောင်ကနေမလာတဲ့လေရောဆရာတို့မြင်နေအဖြူရောင်နော်။အဲ့တော့သူကအစိမ်းရောင်ဆိုတဲ့ကြောင့်မလို့နံပါတ်ကကြီးဖြစ်ရမားတယ်။နံပါတ်ခါအလင်းဖြူကိုရောင်စဲစဲခုနှစ်မျိုးဖွဲ့စည်းထားဒီမလာမလာအမှန်လေခုနဆရာတို့နော်သုံးယောက်ဖိုင်လို့ဆက်သွက်ချက်နဲ့အလင်းဖြူကဟောစင်းစက်ခုနှစ်မျိုးနဲ့ဖော်စီတာတဲ့တကြောင်အကြောင်းကိုဆရာတို့သိရှိနိုင်တယ်ပေါ့အဲ့တော့ဒီနမခါခွေကအမှန်လေနမခါငယ်အလင်းဒီရဲ့သုံးယောက်ဖိုင်လုံးကိုဖြောင်းလဲစွာဖြတ်သွားသည်မှန်လားမလားမှားတယ်သူကြောင်ရိုင်ပြီးတော့မှဖြတ်သွားလေရိုင်ပြီးဖြတ်သွားတဲ့ကြောင်မလို့ဆရာတို့ကခုနအဲခုနရောင်စင်းခုနှစ်မျိုးပန်ကြားဆိုအဲရိုင်အလင်းရိုင်ပြီးဖြတ်သွားတဲ့ကြောင့်မလို့ပေါ်လာတဲ့အရာလေအဲ့တော့သူကထောင်ထဲမှာဖြတ်သွားတယ်သူကပြောထားတဲ့ကြောင့်မလို့ဒီဖေကအမားတယ်ဟုတ်ပြီနမကွက်လက်ဖြစ်ကွက်လက်ဖြစ်ကနမကကြီးအဖြူအောင်လေးမှအယောင်မျိုးကွက်ထွက်ခြင်းကိုကွက်လောက်ခေါ်သည်အဲခုနဆရာတို့ပြောတဲ့အလင်းကွက်ထွက်ခြင်းဟုတ်တယ်နော်အလင်းကွက်ထွက်ခြင်းဘယ်လိုမျိုးခေါ်လဲဆိုတော့ dispersion လို့ခေါ်တယ်အဲနမခကွေနေမလာတော့အလင်းဒီကွက်လက်ဖြစ်ဒီရဘာဖြစ်လဲအဖြူရောင်ဟုတ်တယ်နေမလာတဲ့လေးအဖြူရောင်ဖြစ်တယ်ပေါ့နော်နံပါတ်ကတော့သုံးယောက်ဖန်တုံးကိုဖြတ်ပြီးထွက်လာတော့အစင်းလိုက်ရှိတဲ့ရောင်ခွနမျိုးကိုကွက်လောက်ခေါ်သည်ရောင်စင်အဲဟုတ်တယ်ရောင်စင်ခေါ်တယ်ပေါ့နော်အခုနောက်ထပ်နောက်ဆုံးနောက်တစ်ခုအနေနဲ့ဆရာတို့ကအလင်းရောင်လေးလာပြီးအတွက်ကြောင့်မလို့နောက်ဆက်လိုက်တည်းကနေစပြီးတော့ဆရာတို့လေးရစနစ်တန်လန်ကြောင်ကိုဆက်ပြီးလေးလာကြမယ်ပေါ့နော်